ဟေလုယျာဘုရားကျေးဇူးတော်ချီးမွမ်းနေခြေတော်ကြီးကိုမောင်တော်မဒီနေ့ကျွန်တော်ရရဲ့အတ္တတာကိုနှုတ်ကပတ်တော်နဲ့ခွားယူဖို့ခနာဆူတောင်းရဘုရားရှင်ကိုယ်တော်ကိုကျေးဇူးတင်နေကျွန်တော်တို့အရောက်တိုင်းတတ်တာကိုနှုတ်ကပတ်တော်ဖွင့်ပြပါအလင်းပေးပါကျွန်တော်တို့တတ်တာထဲမှာဘလို့အသက်ရှင်ရမလဲဆိုတာကိုတော်ဖော်ပြပါအလိုတော်နဲ့အကြံစီတိုင်းအသက်ရှင်နိုင်ဖို့လမ်းပြတော်မူပါတခယေရှုနာမ၌ဆူတောင်း၍အံ့နံပါတဲ့ဖာဖျာအာမင် ဒီနေ့ကျွန်တော်ဗာအားပေးခြင်းလဲဆိုတော့ဘဝအတ္တဒါထဲမှာအစပြုခြင်းမှရင်လောက်တမရဆုံးရှုံးတယ်အရေးကြီးတာကအစပြုခြင်းမှန်ဖို့သိလို့တယ်အစပြုခြင်းမမှန်ရင်ကိုလောက်တဲ့အရာအလုံးဆုံးရှုံးတာပဲမောရှစ်ရဲ့အတ္တဒါထဲမှာအစပြုခြင်းမှားသွားသောကြောင့်မြောက်များစွာဆုံးရှုံးခဲ့ရတယ်သူရဲ့အသက်ရှင်မှုထဲမှာ နှစ်ပေါင်းများစွာဟာဘာအကျိုးမှမရှိဘူးအစပြုချင်းမှန်သွားတဲ့နောက်ပိုင်းမှာထောက်လျှောက်နေရကာလအားလုံးဟာသူ့အတွက်အ되ပဲရှိတဲ့ကောင်းကြီးမင်္ဂလာဖြစ်တဲ့အကျိုးဖြစ်ထွန်းတာကိုနားလည်ရပြီဒီညာနဲ့ပတ်သက်ပြီးမောရှိเจ้าကိုဆက်ပြီးတော့ကျွန်တော်လေ့လာရထွားမြောက်ရကြံအခမ်းကြီးနှစ်မှာလေဝိလင်မယာနှစ်ယောက်ဟာခလေးလေးတစ်ယောက်မွေးတယ် သူတို့မွေးတဲ့ကလေးလေးကตาလေးဖြစ်တဲ့သူနာမည်မောရှေလို့ခေါ်တယ်။အဲဒီမောရှေလေးဟာမွေးပြီးတဲ့နောက်ပိုင်းမှာဖာရောဘရင်ရဲ့တမိကမွေးစားလိုက်တော့ကြောင်းဖာရောဘရင်တမိရဲ့မွေးစားသားဖြစ်နေအဲဂုတုပြည်နန်းတော်ထဲမှာကြီးပြင်းခဲ့။အဲဒီအဲဂုတုပြည်နန်းတော်ထဲမှာနှစ်ပေါင်း60တော်ဝင်မိသားစုအနေနဲ့နေပြီးပညာတွေ မြောင်များစွာစီပူခဲ့ရသူဟာတော်ဝင်မိသားစုဖြစ်တော့ကြောင်းသင်ရတဲ့ပညာရက်တည်းရလဲစုံနေပြီးတော့မှသူ့ရဲ့အတ္တဓာတ်ထဲမှာနှုတ်တတိလက်တတိလဲပြေဆုံးလာတဲ့အဆွမ်းရှိတဲ့ပညာရှိတဲ့အဲ့ဒီအကြောင်းကိုတမန်တော်ဝိဓုအခမ်းကြီးခုနှစ်အပိုက်ငယ်28ကနေ23မှာတွေ့ရတယ်နောက်မှပြစ်ထားသည်ရှိသော ပါတော်ပရင်ဤတမီးတော်သည်ကောက်ယူ၍မိမိသားအား၌မွေးစားလေ၏မောရှိသည်လည်းအဂုတုအတတ်ပညာအလုံးစုံတို့ကို twin ၍နှုတ်တတ္တိလတ်တ္တိရှိ၏အတတ်၄၀စေသောခဤတရေလာအမျိုးသားဖြစ်သောမိမိညီအကိုတို့ကိုအကြီးအကျူးသွားမီဟုအကြံရှိ၏

သူအမျိုးသားချင်း ਨੇ အကုတူလူတောင်းနေရံဖြစ်တာအဲ့ဒါသူတွေ့တော့သူအမျိုးသားချင်းကိုကဲနှုတ်ပြီးအကုတူလူကိုရိုက်တက်ပလိုက်နောက်နေကြတော့သူ့ရဲ့လူမျိုးချင်းချင်းရံဖြစ်နေတာကိုသူတွေ့တယ်တွေ့တော့သူသွားပြီးဖြန်ပြေးပေးတယ်ငါတို့အမျိုးသားချင်းချင်းဘာလို့ရံဖြစ်ရမလဲဖြန်ပြေးပေးတဲ့အခါမှာအဲ့ဒီအမျိုးသားချင်းကသူ့ကိုဘာပြန်ပြောလဲဆိုတော့မင်းငါတို့အပေါ်မှာတရားသူကြီးလုပ်ဖို့မင်းဘယ်သူခန့်တယ်လဲ အရင်နေ့ကအကုတူလူကိုရိုက်တတ်တူငါတို့ကိုလှုပ်ရှင်တာလားအဲ့လိုပြောလဲပြောလိုက်ကိုတခါရဲမောရှီလန့်သွားတာဟာအကုတူလူကိုငါတတ်တာတိတဲ့လူတွေရှိနေပါလားဆိုပြီးတော့ကြောက်လန့်ပြီးအဲ့ဒီကနေသူထွက်ပြေးပါလေရော့ကြည်ပါ तू အသက်50မှာထွက်ပြေးရတယ်ထွက်ပြေးတဲ့အခါမှာနှစ်ပေါင်းဘယ်လောက်ကြားလဲဆိုတော့ လေးဆပြန်တော်တဲ့မှာကြားတယ်။စိတ်တ็จကြတယ်စိတ်ပြက်တယ်။ तू ဘလို့လောက်မလဲ။ပညာတက်ခဲတာပဲ။နှုတ်တတိလက်တတိရှိခဲတာပဲ။အခုတော့ तू ဗာပြည့်နေလေ။စိတ်တ็จကြနေတယ်။ပညာတင်ခဲ့တာသူ့ရဲ့အချိန်တွေဟာပညာနဲ့ကုံခဲ့တာအနှစ်၄၀။စိတ်တ็จကြတာနှစ်ပေါင်းဘလောက်လဲ။50။အနှစ်50ကြာသွားတဲ့စိတ်တ็จကြတာ။ရောက်ခမ तू ចောင်းရင်နဲ့ तू အချိန်ကုန်သွားတယ်။အနှစ်40။ ဖျားမပဘူး तू ਨੇ तू ရဲ့အတ္တဓာဟာဖျားနဲ့အစမပြူဘူးเนาะပညာနဲ့စတဲ့အယေချင်းနဲ့စတဲ့ तू မှာနှုတ်တတိလက်တတိရှိတယ်ဆိုတာ ਨੇ သွားတယ်နှစ်ပေါင်း၄၀ချင်ခုန်သွားတယ်ချက်တော့ကြီးကို먹နော်မာဒီနေ့ကျွန်တော်ရဲ့အတ္တဓာထဲမှာကျွန်တော်မှာပညာရှိတာကောင်းတယ်ဒါပေမဲ့ဘဝကိုပညာနဲ့တော့မစနဲ့เนาะစိတ်တက်ကြပြာပေါ်လာလိတ် ကျွန်တော်တို့မှာအယေချင်းနေရှိတာကောင်းတယ်။ဒါပေမဲ့အယေချင်းနေတော့ဘဝကိုအစာပြုတ်မစင်စားနေတော့စိတ်တက်ကြရနေဖြစ်သွားလိမ့်မယ်။မောရှေကအနှစ်50ဖျားနေမစားဘူး။သူ့ရဲ့ပညာသူ့ရဲ့အယေချင်းနေသွားတာ။နောက်ဆုံးစိတ်တက်ကြရတာပဲ။အဲ့ဒီစိတ်တက်ကြတဲ့နှစ်တောင်ဘယ်လောက်ကြာလဲ?အနှစ်50ထက်ကြာတယ်။အသက်80ရောက်သွားပြီ။အဲ့ဒါပြီးမှ พญาเกงก็ทุกข์สกาล่ะပြောတယ်ตํารณวิฑฒุอขันจีคุณิอပိုင်ไง30อันนี้40ลนดอกขาปีณาตองเฉยยินต้อတွင်มีหลောင်ดอฉုံไนทาวรปยาဤก้องเกตํารณ์ทินชาဤอต80ยောက်มาก้องเกตํารณ์ก็ช่องปุ๊กแท้มาทินชา ဘာလို့လဲမီးလောင်တဲ့ခြုံပုတ်ကဒါမဲ့ခြုံကမီးမကြွအောင်မောရှိအဲ့ချိန်မှာတိုးเจ้าနေတဲ့ဘုရားဒါနဲ့မောရှိခြုံပုတ်ကိုသွားကြည့်တယ်ဘာလို့မီးမလောင်တာလဲဟိုလေရောက်တော့ဖယားတိုင်ရဲ့အတံကိုသူကြားတယ်မောရှိ niche င်းကိုちょတန်ရှင်းတဲ့မြေဖြစ်တယ်ဒါနဲ့မောရှိခြင်းင်းちょဘုရားခင်သူ့ကိုစကားပြောတယ်သွားဖာရောဘရင်စီငါ့လူတွေကိုသွားကယ် မောရှိပြောတယ်မဖြစ်နိုင်ဘူးကျွန်တော်အတက်ကြည့်ပြီကျွန်တော်နှုတ်လဲလေးပြီအရင်တော့ကသူအများကြီး조사ခဲ့တယ်လေအောင်မမအောင်မြင်တာအခုအတက်ကြည့်ပြီလေနှုတ်လဲလေးသွားပြီမဖြစ်နိုင်ဘူးအရင်တော့ကမဖြစ်ဘူးဘာကြောင့်လဲဖယားနဲ့မဆဘူးလေပညာနဲ့ဆတာရှုံးတာပေါ့အခုဖယားပြောတယ်ငါခိုင်းနေတယ်တော့အခုမှပဲမောရှိဟာ ဘဝကဘုရားနဲ့အစာပြုတယ်ဘုရားနဲ့စလဲစရော့အောဘွယ်နမိတ်လက္ခဏာတွေမောရှိရဲ့အတ္တဓာတဲမှာခံစားရတယ်ဘုရားခင်ဂျေဆုပြုတယ်ဘုရားလမ်းပြတယ်ဘုရားဘုန်းထင်ရှားတယ်ဘုရားရှင်သူ့ကိုခေါ်ဆောင်နဲ့ကြီးသောအမှုကိုမောရှိလက်နဲ့ဘုရားရှင်ပြုတယ်တိတ်နဲ့တန်းနဲ့ခြည်တဲ့လူတွေကိုဘုရားရှင်သည်မောရှိကိုအတုံးပြပြီးကဲထုပ်ခဲ့တယ်အေကုတုကျွန်ဘွားကနိ အရှိမအေရုံပင်လဲခန်းနေတဲ့ဖုယားရှင်ဒီမောရှိကိုတုံးပြီးပင်လဲကိုနှစ်ချမ်းခွဲပလိုက်လမ်းမှာတောက်စရာရေရှိဘူးဖုယားရှင်အောဘွယ်ကြောက်တဲ့ကရေကိုထုတ်ပေးတယ်ဖုယားရှင်ဒီမောရှိလက်နဲ့နမိတ်လက္ခဏာပေါင်း၄၀နဲ့နှစ်ခွပြခြင်းကြီးသောအမှုကိုမောရှိသည်ဖုယားတစ်ခင်အားပြပြုတ်ခွင်းရသွားတယ်အသက်၈၀ကနေဘလောက်ထိဖုယားရှင်ဒီသူ့ကိုအတုံးပြုတ်သွားတယ်လေ အော်အဝယ်မှုတယ်သူကိုဘုရားရှင်ပို့ဆောင်တယ်လဲဆိုရင်တရားဟောရကြံ34အပိုက်ငယ်9ခုနှစ်မောရှိသည်အနှိမ့်စရောက်တော့ခအသက်220ရှိဤသူဤမျက်စိမမှုံသည်ခွန်အားလဲမလျော့သည်အသက်220းချာမတည်ပေတဲ့အချိန်မှာခွန်အားမလျော့ဘူးမျက်စိမမှုံဘူး အေးမန်ဖယား씨အောဘွဲကောင်းကြီးပေးထားတယ်ကျေးဇူးပြုထားတယ်မဟုတ်ဘူးလားအသက်ဘလောက်မှာလဲ80ကနေစ120အထိနောက်ဆုံးအနှစ်40ဟာသူ့ဘဝကိုဗာနဲ့စလဲဖယားနဲ့စတယ်သူ့ရဲ့နေ့ရက်ကာလတွေဟာဘယ်သူနဲ့သွားလဲဖယားနဲ့သွားတယ်ရှင်မသိအခန်းကြီး28အပိုင်းငယ်10ကနေ30 တခရင်ယေရှုခစ်ကာလာရောက်လာတဲ့အချိန်မှာယေရှုဟာတပည့်တော်၃ယောက်ကိုခေါ်တယ်။ခေါ်ပြီးမှတောင်ပေါ်ကိုတက်ကြွသွားတယ်။တောင်ပေါ်ရောက်တော့တခရင်ယေရှုရဲ့မျက်နှာဟာထွန်းတောက်တယ်နေလိုပဲထွန်းတောက်နေတယ်။တခရင်ယေရှုရဲ့ဝိလုံကလည်းဟာလင်းထိန်နေတာပဲဖြူနေတာပဲတပည့်တွေလည်းအာအသင့်ဟာမျက်နှာကနေကဲ့သို့ထွန်းတောက်သူရဲ့ဝိလုံကလည်းဖြူနေတာပဲ လင်းနေတာပဲဘေးနားမှာမောရှေနဲ့အေလိယားပေါ်လာတယ်တခိယေရှုခရစ်နဲ့အတူတူမောရှေနဲ့အေလိယားသကားပြိုနေတယ်ခြေတော်ကြီးကိုမောင်းနှမမောရှေအနိလေ့ဇဲဖယားနဲ့အတူတတ်ရှင်နေနေရကာလတွေကိုဖယားနဲ့ပဲအစာပြုတ်တယ်ဖယားနဲ့အတူတွားလာတဲ့အခါမှာြေကြီးပေါ်ကတတံကုံသွားရင်တော့ သာဝရကာလာမတခေရေရှုနဲ့အတူဆက်ပြီးတော့စကားပြောနေတယ်ဆိုတာတွေ့ရတယ်မဟုတ်လားမိစေအောင်မြင်ခြင်းကိုဧကံမုတ်္ချမောရှိခံစားသွားရတော့မှတ်တမ်းတင်ထားပါရစေ။ဒါကြောင့်မလို့ဒီကနေ့ခေါင်းအယူနေတော့မိဘညီကောင်မတော်မများကျွန်တော်ဒါလေးပဲအဆုံးသတ်ချင်တဲ့အသက်80ပြည့်တဲ့အခါမှာဖခင်ရရှိသူကိုစကားလာပြောတယ်။အသက်80ကနေအသက်190သိ आई नहीं ये नहीं ये काला आलू हम बने ले फैयाने तो प्यान तस्ने नटाउ नस्से नहा फैयाने चनोरो अतशिया में निबजे अमें नटाउ नस्से टीमा भारी सही देखा गया भारी वन गये ले भारी गोजुए गये ले अरे आलू मौसी अतशिसे माया तो हालू नटाउ नस्से टी आचनोरो तो वन एची को है राड़ी यक ဖယားနဲ့အစာပြုတ်ပါဒီနေ့မိတ်ဆွေကိုဘုရားခင်ခေါ်နေပြီမိတ်ဆွေကိုဖယားခင်စကားပြောနေပြီဖယားနဲ့ပြန်လဲအသက်ရှင်ရအောင်နေရက်တိုင်းဟာအောင်မြင်တဲ့နေရက်ကာလဖြစ်လာမယ်နေရက်တိုင်းဟာဝမ်းမြောက်ရတဲ့နေရက်ကာလဖြစ်လာမယ်ထာဝရကာလဒီအဲ့ဒီအကျိုးကိုခံစားရမယ်ဒီနေ့အရောက်တိုင်းအောင်မြင်တဲ့နေရက်ကာလတွေကိုဘုရားခင်ပြင်ဆင်ပေးပြီအတ္တတာကို है याने ऐसा प्यूबी तो हमें लो सोम्याचे छाले कोई ऐतदा दादीदी को सक्कबो ये शीरनी आगानी मटे ये अभाव भयाकुरों को चीज़ जूते चनो मासा ऐयाउटाई ऐतदा गुस्सा कबारे ता शेनो विंये डोबियाकुरो लो लोलोबा है याद की मौसी ये ऐतदा डाके तो चनो वन ने यारे काला मोचु यारे काला सिपियारे काला� 2020နှစ်မှာဖခင်နဲ့ကျွန်တော်တွေရဘုရားကိုအစပြုပြီးပြန်လဲကြော်ဖြတ်သွားနိုင်ပါမြေချောင်းပြန်လဲအသက်ရှင်သွားနိုင်ပါမြေချောင်းကိုတော့ဆက်လက်မဆာပါဆက်လက်ယေရှုပြုတော်မူပါမိသားစုများတယောက်ချင်းစီအသက်တာအားလုံးကိုဆက်ကပ်ပါတယ်2020နှစ်မှာဖခင်နဲ့ဘုရားကိုပြန်လဲအစပြုတော်မူသူများဖြစ်ပါစေဖခင်နဲ့အသက်ရှင်ရှောက်လန်းတော်မူသူများဖြစ်ပါစေ နေရတိုင်းဟာဖယားသခင်အပြည့်အောင်မြင်တဲ့နေရကာလတွေပဲဖြစ်မယ်ဆိုတော့ကိုဝတ်ခံလိုက်ကျေးဇူးတော်ကိုချီးမွမ်းလိုက်တခင်ယေရှုနာမ၌စက္ကတ်အံ့နံပါတဲ့ဖခင်ဘုရားအာမင်အာမင်ဘေဂါလူကိုပြောလိုက်ပါဖယားသခင်နဲ့နေရနေရကာလတွေကိုအစပြုပြီးသွားပါအာမင် God bless you